နင်းကနွေသားသမီးများစီပွားရင်ဘဝတဆချိုပြောင်းလဲမြင့်တက်စေမယ့်အခွင့်အရေးကောင်းအဆက်အသွယ်ကောင်းများရရှိတာပါတယ်ဆက်ကူညာပေါ်သလားလက်တွေ့လက်ဆောင်ချင်းဖြင့်အောင်မြင်အောင်ရဝဲမှာတနင်းကောင်းတစ်ခုကြာရတာပါတယ်မြေကိစ္စပညာရေးကိစ္စတိုင်တန်းကိစ္စမိတ်ဆွေပေါင်းတဲ့ကိစ္စများအတွဲဝမ်းမြောက်ဝမ်းသာဖြစ်ရအောင်ဖျားဖို့ခရီးကောင်းသောခရီးများလည်းထွက်ရတာပါတယ်အထက်လည်းထီးဖနာလက်ဆောင်ရတာတယ်လူမျိုးချဘာသာချကိုရင်မဆာတာတဲ့လူမှုရေးရာကိစ္စများတွင်လူမုံများနေတာတဲ့ငါပဲလောလောအတိုက်ခံများကိုတွေ့နေရတာတဲ့မထိန်မပဲတည်င်းကောင်းများကြာရတာတဲ့မထိန်မနဲ့ဧည့်သည်များတွေ့ရတာတဲ့အင်းကတည်င်းကနွေနာလောက်ငါများနေသားများညရာအစရရာအပြာရောင်အဖြူရောင်အထွတ်ကျိုးပေးအံတော့ကြာတည်င်းလာနာလောက်ငါများနေသားများစိုက်နှောက်ဆက်ပေးအံငွေရေးကြေးရေးဝင်ဝင်တလားပြတ်ထွက်နေတာပါတဲ့အထူးသတိပြုရန်ဆဆောင်မွန်များဖြစ်သွားတဲ့အတွက်လုံးမကြီးရန်သတိပြုပါထိထိုးမဲ့ဆိုရင်တော့ဖနာချူသောနေရာတွင်နမိတ်ကယူပြီးထိုးလိုက်ပါအချစ်ရေဖြစ်တာထက်ပိုပြီးလွန်လွန်ကဲကဲဆိုးရွက်ပူပန်ကြကြနေရတာတဲ့အိမ်ထောင်တွေများသားသမီးများရဲ့ပြည်ရန်ရေးကိုအတိကထားပြီးစဉ်းစားပေးသင့်ပါတယ်ရာတင်ညာအခိုင်အညာတွေပြည့်ပြောက်ပြီးကံတွေကောင်းတဲ့ကောင်းစိတ်ဖို့အိမ်ဖျားတွင်မိမိနဲ့တရားပန်းခုနှစ်ပွင့်ဖျားတိုက်ခုနှစ်တိုင်းလူတောင်းရင်ဆူတောင်းလိုက်ပါတနင်္လာသားသမီးများစီပွားရေးကောင်းကောင်းမြေငွေရအောင်အလောက်ကအခြေအနေများတိုးတက်နေအောင်အထက်လည်းထီးဖနာလက်ဆောင်ရတာတဲ့လူမျိုးချဘာသာချကိုရင်မဆာတာတဲ့အောက်လည်းငေသားဆွေရတနာအတွဲဆက်ပူရတာတဲ့ဆိုင်ရမယ့်ဧည့်သည်များတွေ့ရတာတဲ့အယယာတိုင်းအလောက်တိုင်းကိုမိမိစိုက်ကြမိမိအကြံစီနဲ့သာအကောင့်ထည့်ဖို့ပါဘယ်သူစီကမှအကြံညာမတောင်းပါနဲ့မိသားစုတွင်ဆွေမျိုးသားချင်းတို့ကိုအကြံပြုပြီးငွေကြေးများရရှိတာပါတဲ့လက်စစ်လောက်ဆောင်နေသောအလောင်းဤပတ်သက်၍လည်းနာမည်ကောင်းရရှိတာပါတဲ့ကောင်းသောခရီးများလည်းသွားရတာပါတဲ့အလူမင်္ဂလာအစီအစဉ်တွေအောင်မြင်မယ်ဘာကိုမှဆက်တဲ့မကြအမရဖြစ်နေတာတဲ့သူတို့ဘာချတော့နာခံရတာတဲ့အထင်လွဲဆွဆွဲခံရတာတဲ့တနင်္လာကြာသာပရိနာလောက်ငောင်းများနေသားများအစစ်အရာအနာရာအဖြူရောင်ငွေရောင်အဝါရောင်ဆွေရောင်အထွက်ကျိုးပေးအံတောကြဘောတော်ကူနာလောက်ငောင်းများနေသားများစိုက်နှောက်ဆက်ပေးအံအထူးသတိထားရန်မိတ်ဆွေတငယ်ချင်းကိစ္စများဝင်ရအောင်မခပ်ပြည့်စစ်ချင်းမပြုပါနဲ့ငွေရေးချေးရေးအဝင်ကြားအထွက်ကြားနေအံသောက်ဆာတွေကလည်းစောင့်ကြိုနေအံထီထိုးမဲ့ဆိုရင်တော့ခုနည်းနဲ့တိကိုပန်ထိုးပေးပါအချစ်ရေမိမိနှလုံးသားခန်းစားချက်များကိုဖောက်ွယ်ခြင်းမြိုသိုက်ခြင်းနှလုံးသားအလိုကိုစကြည့်ခြင်းတို့ကြောင့်ရတာပါတယ်အိမ်ထောင်ရေအိမ်ထောင်ပဲရပြဿနာစားခြင်းများခံရတာပါတယ်ရတဲ့ညာမနေ့6နာရီတိတိအိမ်ဖျားမှာကော်ဖီနှစ်ခွက်ပေါင်မွတ်နှစ်ချပ်ဖျားတန်5တန်ကလူရင်ဆူတောင်းလိုက်ပါအင်္ဂါသားသမီးများစီပွားရေးအဆင်ပြေအောင်မြင်မှုများကြုံတွေ့ရမယ့်ကာလပဲဖြစ်ပါတယ်။မိမိရဲ့လောကဆန္ဒများကိုလည်းကိုယ်ညီမဲ့သူများဝဝိုင်းလည်နေပါလိမ့်မယ်။မြေကိစ္စ၊အမွေကိစ္စ၊ဖောက်ကိစ္စအတွက်ဆိုရင်အကြည့်အကျဲစကားများဖြင့်ဆင်ရတာလို့မလို့သိမ့်ပါ။တခြားသူစကားနားထောင်နေခြင်းတဲ့ကိုယ်ပိုင်ညာကိုယ်ပိုင်ဟောင်းဖြင့်အောင်မြင်အောင်။စာရွက်စာတမ်းစတုဆက်ရလူမျိုးခြားကိစ္စတွေလည်းအကျိုးထူးမယ်။နေရာထိုင်ခင်းအဆောက်အဦကိစ္စများမတင်မကျဖြစ်နေအောင်။ပညာအသေးရသိတာတဲ့ရအောင်အလပါအနှုတ်ပညာနဲ့ပတ်သက်တဲ့ပစ္စည်းများဝင်လာတာတဲ့ဝန်ထမ်းရထူးနိုင်ငံခြားကိစ္စတွေမှာတော့အထူးကောင်းပါတယ်မော်ဒဟူးကြတာပရိနာလောက်ငန်းများနေသားများတောင်းအရာအနောက်တက်တဲ့အစဲရအဝါရဆွေရအထူးအကျိုးပေးအောင်တနင်းကနွေတနင်းလာနာလောက်ငန်းများနေသားများစိုက်နှောက်ဆက်ပေးအောင်အထူးသတိပြုရန်မိတ်ဆွေရင်းများဤဒုက္ခပေးခြင်းခံရတာလို့အပေါင်းအသင်းပေါင်းရမှာသတိပြုပါငွေရေးချေးရေးငွေကြေးအစုလိုက်အပြုတ်လိုက်ဝင်ဖို့စီလို့ငွေကြေးကောင်းကောင်းရောင်းဘာသာရေးမြတ်များပို့လို့သိမ့်ပါနဲ့ထီထိုးမဲ့ဆိုရင်တော့တင်းနဲ့ကိုကိုပါထိုးပေးပါအချစ်ရေစိုက်တူကိုတူဖြစ်မယ်ရင်ခေါက်သာဆစ်ချက်ဝါချက်တွေတူညီနေအောင်အိမ်ထောင်ရေသားသမီးရဲ့ကောင်းကျိုးပြုမှုကြောင့်ပျော်စွန်ရအောင်ရတဲ့ညာအခိုင်အညာတွေပြည့်ပြပြီးကံတွေကောင်းတဲ့ထက်ကောင်းစေဖို့မနေ့ခုနှစ်နိုင်တည်တည်အိဖရားမှာပမော့ထောပတ်တော့ငါးချောင်းဖရားတန်ငါးတိုင်းလူတော်ရင်ဆူတောင်းလိုက်ပါ
ဗောဓဟူသားသမီးများစီပွားရေးရဝေမအလောကနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းများရလာအောင်လှုပ်ပြပါကအောင်မြင်အောင်လောကဆောင်တာများကောင်းမွန်လာတော့အချက်ဖြစ်တော့လေမိမိရဲ့ပေါ်ရောက်မှုများကြောင့်အကျိုးမဲ့ဖြစ်တာတယ်မိမိကိုမနာလို့မဆုဆိုင်သူတဦးကမိမိအကျိုးပြည့်ပြားအောင်ပြုလုပ်နေသည်ကိုလည်းခံရတာပါတယ်လက်တွင်ထိခိုက်တံရာမထိမ်မပဲရတာပါတယ်အနာဝန်ကျိတွင်မီလာဆော့ဖီများကြောင့်ရတာတယ်။ငွေပစ္စည်းပြဆတာတယ်။အမဘက်ကနေစကားပြောရင်းခေါ်ရတာတယ်။ဘာသာရေးလက်စားချင်းမျိုးပြုလုပ်ဖို့အကောင်းဆုံးအချိန်ပါပဲ။ငွေအတွဲစိတ်ပူရတာတယ်။ငွေအတွဲစကားပြောရင်းခေါ်ရတာတယ်။အပူလောင်တာတယ်။ထူးခြားသောဘာသာရေးနှင့်ပတ်သက်သောပုံတော်များရုပ်ပွားတော်များလက်ဆောင်ရတာတယ်။ရလင်းထီထိုးပါ။အင်ကားကြတာပရိနာလောက်ငါများနေသားများအစစ်တော်အရာနီယိုရာအညိုရာရောရဲရာအထူးအကျိုးပေးအံဘောဓဟူသောချာနာလောက်ငါများနေသားများစိုက်နှောက်ဆက်ပေးအံအထူးသတိပြုရာအလောက်တိုင်းကိုသတိဝိရိယကြီးစွာထားပြီးဆောင်ရွက်ပါငွေရေးကြေးရေငွေဝင်သလားပြန်ထွက်နေမဲ့အတူတူဝင်လာတာနဲ့သုံးပြပါထိထိုးမဲ့ဆိုရင်တော့ငါနဲ့ကိုကိုပါထိုးပေးပါအချစ်ရေရွှေချက်ရခဲ့နေတာဆော်ပြရခဲ့နေတာဆက်နှစ်ခွပြစ်စရာတွေကြုံရတာပါတယ်အိမ်ထောင်ရေသားရဲသမီးရဲတာဝန်ဝတ္တရားများကိုခွဲဝေထောင်ဆောင်နေရအောင်။ရတဲ့ညာအခိုင်အညာတွေပြေပြပြီးကံတွေကောင်းတဲ့ကောင်းစေဖို့ပန်းဖြူငါးပွင့်တောက်တော်ရေတော့ခွဲဖျားလူလိုက်ပါ။ဂျာတာပရေသားသမီးများစီပွားရေးပြဲမလို့ဖြစ်နေတဲ့အလုပ်များအောင်မြင်အောင်မိုက်ဟာဆွေဟောင်းရေစာဟောင်းများနဲ့ပြန်တွေ့ရအောင်အားလည်းငယ်သားတို့ဤအကူအညီကောင်းများရရှိအောင်ရခိုင်ကအစိမ်းမပြေသူများကိုကိုမုံနေသူများပြန်ချိလာအောင်ဖျားဆိုင်သူတို့ဆွေတို့ယဟန်ဘော်တို့များကြွလာတာတဲ့ကြွလာရင်ထီထိုးပါဆွေနဲ့အဖိုးတန်ရတနာပစ္စည်းများဝင်အောင်အလောက်တွေလောက်ရပြီးငွေမြတ်နေတဲ့ဂိမ်းမျိုးဖြစ်နေအောင်လူမှုရေးကိစ္စတာရင်နိုင်ရေးကိစ္စတွေနဲ့အခြေတွေကုန်နေတဲ့လူကြီးတရားအကူအညီမထိမ်မပဲရတာပါတဲ့မြေအမွေမိတ်ဆွေရင်းများကိုအကြောင်းပြု၍ဆင်ရတာတဲ့တနင်္လာကြာသာပတေးနံလောက်ငန်းများနေသားများအစစ်အရာအနာရာအဖြူရောင်ငွေရောင်အဝါရောင်ဆွေရောင်အထူးအကျိုးပေးအံတောကြာဘောဓဟူနံလောက်ငန်းများနေသားများစိုက်နှောက်ဆက်ပေးအံအထူးသတိထားရန်သူငယ်ချင်းရဲ့ရင်းချများဤဒုက္ခပေးခြင်းကိုခံရတာပါတဲ့ငွေရေးကြေးရေငွေကြေးကိုအကြောင်းပြု၍စကားများရခြင်းပြဿနာဖြစ်စဉ်ရခြင်းများကြောင့်ရတာပါတဲ့ထီထိုးမဲ့ဆိုရင်တော့လေးနဲ့နှစ်ကိုပန်ထိုးပေးပါအချစ်ရေကြည်နူးပြဆွင့်ဆရာကောင်းတဲ့ပြားရည်ဆန်းတဲ့ချုံမြတဲ့အချိန်ကာလပဲဖြစ်နေအောင်အိမ်ထောင်ရေမိသားစုအတွက်စိတ်ပူပန်ဆရာပေါ်တာပါတယ်ဒါပေမဲ့ပြည့်လဲသွားပါလိမ့်မယ်ရတဲ့ညာအခိုင်ညာတွေပြပြပြီးကံတွေကောင်းတဲ့ကောင်းစေဖို့အိမ်ဖျားတွင်နှုတ်ထမင်းသောပကံနှင်းစီခနုပွင့်လူတောင်းရင်ဆူတောင်းလိုက်ပါသောကြသားသမီးများစီပွားရင်ပန်းသတင်းလင်းရင်းဆောင်သူလိုမိမိရဲ့ကိုယ်သတင်းများသည်မွေးပြနေပြီလိမ့်မယ်အထက်လိုက်ထိဖနာလက်ဆောင်ရတာတဲ့လူမျိုးခြားဘာသာခြားကိုယဉ်မဆတာတဲ့လူမှုရေးရာကိစ္စများတွင်လူမုံများနေတာတဲ့လောက်ဖို့ကန်ဖက်ထဲမှာမနာလိုသူများပေါ်တာပြီးအတိုက်အခါများဆီလာတာပါတဲ့ခရီးသွားမယ်ဆိုရင်ပြစ်စီပြချင်းအခိုးခံရချင်းကြောက်ရတာလို့သတိပြုသိမ့်ပါတဲ့တခြားသူစကားနားထောင်နေချင်းတဲ့ကိုပိုင်ညာကိုပိုင်ဟောင်ဖြင့်အောင်မြင်အောင်ဆာရွက်ဆာတောင်းစတုဆရာလူမျိုးချကိစ္စတွေလည်းအကျိုးထူးမယ်အင်ကားသောကြနာလောက်ငန်းများနေသားများအစစ်တောင်းရာမြရာနီယိုရာအပြရာအထုအကျိုးပေးအောင်စနေကြတာပတိနာလောက်ငန်းများနေသားများစိုက်နှောက်ဆက်ပေးအောင်အထုသတိထားရာဘေကိစ္စမဆိုးစိုက်ပန်းဖြတ်ပြီးလင်းလင်းမြစွာလောက်ကင်ပါငွေရေးကြေးရေအတွင်းရောင်သူကြောင့်ငွေကြေးဆော့ဆော့တာပါတယ်ထီထိုးမဲ့ဆိုရင်တော့နေ့နဲ့စီကိုပါထိုးပေးပါအချစ်ရဲ့ချစ်သူနဲ့မျက်နှာကြောမတက်ဖြစ်နေရမယ်ဘာလို့လဲအပြစ်မြင်ခံနေရတာပါတဲ့အိမ်ထောင်ရင်စိုက်ဘူးလို့အိမ်မှာမပြုတ်ပိုက်ပဲစိတ်နေတာပါတဲ့ရတဲ့ညာအခိုင်ညာတွေပြေပြောက်ပြီးကောင်းတွေကောင်းတဲ့ကောင်းစိတ်ဖို့အိမ်ဖေးရအတွင်းပန်းဝါငါးပွင့်ဖျောင်းတိုင်ငါးတိုင်လူတောင်းပြီးအလိုစိတ်ရများကိုဆူတောင်းလိုက်ပါစနေသားသမီးများစီပွားရင်အိုက်တို့အတောင်ပါသောတတဝများဝင်လာတာတဲ့ဝင်လာလဲနမိတ်ကစီပွားတဲ့ငွေရအထီထိုးပါ
အထက်လည်းထိဖနနိုင်ရင်များလဲဆောင်ရတာတယ်အဖိုးတော်အိုက်ထောင်ပလိဘောကများဝင်လာတာတယ်အလဲငယ်သားဆွေရတနာအဝင်ထွက်စီအံလူမျိုးခြားဘာသာခြားကိုရင်မဆာအံအလောက်တွေချက်တင်တိုးတင်အစိမ့်မြင့်တဲ့အချိန်ပါပဲသူတို့ပါရဲ့အကြောင်းမဲ့ဆွဆွဲပြောဆိုခြင်းကိုလဲခံရတာပါတယ်လောက်ငါတွင်ကြီးခဲ့သူများဤကူညီမဆချင်းကိုခံရတာပြီးလောက်ငါဖို့များရဲ့အတိုက်ခံတွေလည်းခံရတာပါတယ်။ဘာပဲလို့လောအတိုက်ခံအပြန်ဆန့်ကြီးစွာကြောက်ရတာတဲ့။အတိုက်ခံမှသည်များအနိုင်ရအောင်။မိတ်ဆွေရင်းလောက်ဖို့ကဖဲတို့ကဒုက္ခပေးတာတဲ့။စနေတင်းငွေနေနာလောက်ငါများနေသားများအနာတရာအစိမ့်များရာအနေရာပားရာအနဲ့ရာမရာရာအထုအကျိုးပေးအောင်။မော်ဒဟူးကြတာပရိနာလောက်ငါများနေသားများစိုက်နှောက်ဆက်ပေးအောင်။အထူးသတိပြုရာမိမိရဲ့နေထိုင်ပြောဆိုမှုများကိုဆင်ခြင်သင်ပါတယ်။ငွေရေးချေးရေငွေချင်းနဲ့ပတ်သက်ပြီးဆရာသမားအကြီးအကဲတဦးထောက်မှအကူအညီကောင်းအကြညာကောင်းတွေရရှိအောင်ထိထိုးမဲ့ဆိုရင်တော့လေးနဲ့ကိုကိုပါထိုးပေးပါ။အချစ်ရေချစ်သူထားမှဘဝမှာအမတရားဖြစ်စေမယ့်လက်ဆောင်တစ်ခုရတာပါတယ်။အိမ်ထောင်ရေမိမိအိမ်ထောင်ပဲနဲ့ငွေကိုအကြောင်းပြုပြီးအချင်းများရတာတယ်။ရတဲ့ညာအခိုင်ညတွေပြေပြပြီးကံတွေကောင်းတဲ့ကောင်းစေဖို့လမ်းမှာတွေ့တဲ့ဘုံကြီးတစ်ပါးကိုမျက်နှာတော့ပေါ်ပါလူတောင်းရင်ဆူတောင်းလိုက်ပါ